ဒီမှာတော့မှာမဟာကရဏဂုဏ်တော်ကြီးတနာပူဇော်ပါရဲ့ဒီနေ့ဆက်လက်ပြီးတော့ဒီမဟာကရဏဂုဏ်တော်ကြီးတနာကိုပူဇော်ပါရဲ့အကြောင်းကျွန်တော်တို့မဏိကပူဇော်ခဲ့မှာသမုဒယသစ္စာခေါ်တဲ့ဒုက္ခတဘာဝအမှန်ဒုက္ခကိုဖြစ်စေသော အကြောင်းမြင်အမှန်เนาะသမုဒယသစ္စာအကြောင်းမနည်းလေ့လာပါလေ့လာတော့တတိကအခင်ကျွန်တော်တို့တွေ့ရှိထားတဲ့အချက်ကဒီဒုက္ခဖြစ်နေတာဟာเนาะဘာဖြစ်လို့တော့ဆိုရင်ခန္ဓာ၅ပါးဆိုတဲ့ဘဝเนาะခန္ဓာ၅ပါးကိုရတဲ့ဘဝဘဝကိုတိဆောက်ခြင်းကြောင့်ဘဝရရင်ဒုက္ခပါလာတယ်เนาะအဲ့တော့အဲ့ဒီဘဝ ခန္ဓာ၅ပါးเนาะအဲ့ဒီခန္ဓာ၅ပါးကိုပဲလို့ခေါ်တယ်ခန္ဓာအင်းเนาะအဲ့ဒီခန္ဓာအင်းကိုတိဆောင်မီလို့ဒုက္ခကရတာပါเนาะအဲ့ဒီလိုဒုက္ခရတာကလည်းတစ်ချိန်ဟုတ်ပါဘူးเนาะဘဝတွေအဆက်ဆက်ဒီဒုက္ခရလာခဲ့တာဘဝတိဆောင်မီလို့เนาะ အဲ့ဒီဇာတိအတိအပြည့်အောင်ဆောင်ရွက်ပြီးလို့အဲ့တော့အဲ့ဒီလိုဝတ္တုံးပါလဲပြီးတော့တန္တရာစိတ်လဲနေလို့ဖြစ်တာပါအဲ့တော့အဲ့ဒီဝတ္တုံးပါလဲနေရဲ့စိတ်ပြဟတ်ကြီးတန္တရာစိတ်ကြီးလဲနေရဲ့စွမ်းအားကိုเนาะအဓိကအားဖြင့်ပေါ်ဆောင်ပေးတဲ့အခါကတော့ဒီ ဘဝတဏ္ဏเนาะဘဝတဏ္ဏဆိုရဲဘဝကိုတမ္မေတွေ့တာသောတဏ္ဏလောဘဒီဘဝကိုရအောင်သန္တရာဆက်လေအောင်ဆောင်ရွက်ပြီးတဲ့အဓိကတဘာဝတရားเนาะတဘာဝတရားကဘယ်တဘာဝတရားလဲဘဝတဏ္ဏဘဝတဏ္ဏဆိုရဲဘဝကိုတမ္မေ တွေ့တာသောတဏ္ဏလောဘကဒီစက်ကြီးပါစက်ကြီးတို့ဝတ္တုံပါစက်ကြီးကိုလေအောင်ဖလှယ်ပြီးလို့ဝတ္တုံပါစက်ကြီးကလေပါတယ်လေလို့ဘဝအဆက်ဆက်ရပါတယ်ရလို့ဒုက္ခကလည်းဖြစ်ပါတယ်เนาะအဲ့တော့အဲ့ဒီအကြောင်းအရာမြတ်စွာဘုရားဖြစ်တို့ရောက်တော်မူပြီးအခါဖြစ် လာတဲ့အကြောင်းအရာကိုเนาะကျွန်တော်တို့နိုင်ငံဒီဓိရဝရနိုင်ငံဒီမှာအနေကဇာတိတန်တာရံဆိုပြီးတော့အနေကဇာတိနဲ့ဆိုတဲ့ပွင့်ညာပြုလုပ်ပါတယ်เนาะသုခခင်လူတော်များကိုပူဇော်ရဲ့အခါပါလို့ကြာအနေကဇာတိမှာလေအဲ့ဒီဟာကအနေကဇာဆိုတဲ့စကားကဒီဂါထာဤအစမ ပါသောစကားလုံးကိုအဖျားဆွေယူပြီးတော့အနေဇာတိနဲ့လို့ခေါ်တာเนาะအဲ့ဒီဇာတိရဲ့အစမှာပါတယ်အနေကဇာတိเนาะအနေကဇာတိဆိုပါတယ်မြောက်များစွာသောဇာတိเนาะအနေကဇာတိတန်တာရံเนาะတန်တာရံမှာပြင်းဇာတိလို့ခေါ်တဲ့ဘဝအတိတ်ကိုတိဆောက်တာဟာ အရေးအတွက်မကြီးနိုင်လောက်အောင်များပါရဲ့เนาะအနေကသာတိတန္တာရံတန္တာဝိတံအနေဒီတံဒီတန္တရာဘဝအဆက်ဆက်လေခေရလေခေရတော်လဲအန္တပုထုရှင်တို့ဤအဖြစ်နဲ့လဲနေရတာအနေဒီတံမကြီးငွေနိုင်ဘူး ဟုတ်ကဲ့လားဒါကိုပဲဖတ်တလေလေလေခြင်းနေတာဟုတ်ကဲ့လားအဲ့ဒီလေခြင်းနဲ့သဘောလေးရပါသူလို့ဘဝတဏအဲ့ဒီသဘောเนาะအနေကဇာတိတန္တာရံတန္တာဝိတံအနေဒီတံအဲ့ဒီပညာကိုရှာတဲ့သမ္မတံဗုဒ္ဓအလောင်းများကြာမှာဒီဘဝဒီဇာတိရနေရဲ့ဆိုတာဇာတိကိုရပြီဆိုရင်ဘာပေါ်လာတာလဲ ခန္ဓာပေါ်လာအဲ့ဒီခန္ဓာဆိုရဲအင်းကြီးတဲ့ဘွယ်ကြီးကျယ်တော့ခန္ဓာ၅ပါးအဆောက်အအုံကြီးเนาะအဲ့ဒီ
အိမ်ကြီးကိုတကယ်ဖြစ်လာအောင်အကျဉ်းချင်းအဖန်ပန်းဆောက်ပေးနေတဲ့သဘာဝတရားကဘာလဲလို့ရှာရတယ်နော်အဲ့တော့တမ္မတမ္ဗုဒ္ဓအလောင်းများနော်ဘုရားစုပန်ရဲ့ပုဂ္ဂိုလ်များဟာဘာကိုရှာတာလဲဒီဘဝဆက်ကိုလေအောင်ခန္ဓာအိမ်ကိုအဆက်မပြတ်အကျဉ်းဖန်ရသောတိဆောက်ပြီးနေတဲ့တဘာဝတရားကဘာလဲလို့ရှာရတာနော်အဲ့ဒီသဘောပါအဲ့တော့ဒီနိကသတိတန္တရံတန္တဝိတံအနိဗ္ဗိတံဂဟကရံဂဝိတံတောဒုက္ခသာတိကုဏကုဏဒုက္ခကိုမရမစဲအမြဲဖြစ်အောင်လုပ်ပြနေရဲ့ဒီခန္ဓာအင်းဒီဆောက်သူကိုရှာတာဒုက္ခသာတိကုဏကုဏအဲ့ဒီဘုရားဖြစ်ပြီလို့ဆိုတဲ့အခါကျတော့မှဘာပြောတာလဲဂဟကာတာဒိဋ္ဌောတိနော်ခန္ဓာအင်းကိုတိဆောက်တော့ဒီဆရာကြီးနော်သူ့ကိုတွေ့ပြီနော်ဂဟကာကဒိဋ္ဌောတိပုဏ္ဏဒိဟံနတ္တဟတိနောက်ထအိမ်မဆောက်ပါနဲ့တော့နော်သဗ္ဗတိဟတုတာတက်ကဂဟကုတံဝိသင်္ကတံအဲ့တော့သင်တိဆောက်ဖို့လှုပ်ထားတဲ့ပစ္စည်းအမျိုးမျိုးဟုတ်ကဲ့လားစုလင်မွန်ချွန်အလုံးစုံကိုကိုအခုနော်ခန္ဓာအိမ်တိဆောက်ဖို့ထုတ်ပြီးရောက်ပြီးရအစအကုန်လုံးကိုပါလို့နော်ဖြည့်ဆည်းပြလိုက်ပါပြီနော်ဝိသင်္ခါရကတံစိတ်တံအဲ့ဒီကအရေးကြီးဘာပြောတာလဲဝိသင်္ခါရဝိသင်္ခါရဆိုတာသင်္ခါရချုပ်ငြိမ်းတာဟုတ်ကဲ့လားဝိသင်္ခါရသဘောခေါ်တယ်။သင်္ခါရချုပ်ငြိမ်းတာ။အဲဒီဝိသင်္ခါရဆိုရဲသင်္ခါရချုပ်ငြိမ်းသည့်အဖြစ်ကိုရပြီးရောက်ပြီ။ဟုတ်ကဲ့လား။ဝိသင်္ခါရခတ္တံစိတ်တံနော်။အဲ့ဒါဟာဘာပြောတာလဲ။တန္တရာဆက်ရပ်ပြီ။ဘာဖြစ်လို့ရတာရော။အဲဝိသင်္ခါရဆိုပါတယ်။သင်္ခါရဆက်ရပ်ပြီဟုတ်ကဲ့လားသင်္ခါရဆိုပါတယ်ဘဝအတိအတိလဲအောင်လှုပ်ပြီးနေတဲ့ပါခေါ်တယ်စေရနာသင်္ခါရဟုတ်ကဲ့လားစေရနာသင်္ခါရဆိုပါဖြစ်အောင်လှုပ်ပြီးနေတာတော့ကံဖြစ်အောင်လှုပ်ပြီးနေတဲ့စေရနာသင်္ခါရနော်အဲ့တော့ဝိသင်္ခါရသင်္ခါရချုပ်ငြိမ်းသောအဖြစ်ကိုရပါပြီရောက်ပါပြီဘယ်လိုရောက်တာလဲစိတ်တာရောက်တာနော်ဝိသင်္ခါရကတံစိတ်တံသူ့ရဲ့အရည်တွေ့ပါလားတဏှာနံနော်တဏှာရုပ်ဤနော်ချုပ်ချင်းငြင်းအဲ့ဒီတဏှာကဘာတဏှာလဲဘဝတဏှာနော်ဘဝတဏှာကာမတဏှာနှစ်ခုစလုံးသို့တော်အတ္တဘဝအတ္တတိတိဆောက်ပြီးရနေရမှာဘယ်လိုရှိဆောင်လဲဘဝတဏှာနော်အဲတဏှာနံဖရာမေတ္တာအဲတော့အဲဒီမှာတဏှာတို့ရဲ့တဏှာနံဖရာမေတ္တာအဲတော့ဒီနှစ်ခုဘယ်ကိုရောက်လဲဝိသင်္ခါရနော်ဝိသင်္ခါရဆိုပါလို့သင်္ခါရတို့ချုပ်ခြင်းတဏှာခနဲ့ခရပါတယ်နော်တဏှာကုန်ဆုံးခြင်းဟုတ်ကြလားအဲဒီအဖြစ်ကိုဘယ်သူကရောက်တာနော်စိတ်ကရောက်သွားပါပြီဟုတ်ကဲ့လားအဲ့ဒါဟာဘယ်သူနဲ့ဘယ်သူနဲ့ဆက်နေတာတော့ဆိုရင်သမုဒယသစ္စာသမုဒယသစ္စာကဘာကိုဘယ်ဟာကိုပြောနေတာတော့တဏှာဟုတ်ကဲ့လားတဏှာကဘာလဲတော့သမုဒယသစ္စာဟုတ်ပြီအဲ့ဒီတဏှာကုန်သွားလို့သင်္ခါရတွေလည်းရပ်သွားပြီဆိုတော့ဒါလည်းတော့ဘဝစက်ရပ်ပြီအဲ့တော့သမုဒိယသစ္စာကဒီဖြစ်ကြောင်းတရားကိုချုပ်ငြိမ်းသွားတော့ဖယ်ရောက်သွားတယ်និရောဓនិရောဓဆိုတာပါတယ်နော်ဘဝဆက်ရက်ချင်းဝတ်သုံးပါတန္တရာလေမှုရက်ချင်းဟုတ်ကဲ့လားဝတ်သုံးပါတန္တရာဆိုရစိတ်ကြီးလေအောင်လှုပ်ပေးနေတာဘယ်သူရဲ့နော်တဏှာဟုတ်ပြီအဲ့ဒီတဏှာဘဝတဏှာသွန်အားကျော့သွားတယ်ရက်သွားတယ်လုံးဝကုန်ဆုံးသွားတယ်ဆိုတော့
သူကလည်းရက်သွားတာနော်သင်္ခါရခေါ်တဲ့လုပ်ငန်းတွေပဲရက်သွားတယ်။အန်ရက်ခြင်းနဲ့ဆိုတဲ့ပြိုင်နေပါတယ်လို့ဘဝအလုံးကုန်ဆုံးသွားတယ်။အဲ့ဒါကိုပါခေါ်တော့နိရောဓနိရောဓဆိုတာပါဠိလိုပြောရတာနိဗ္ဗာန်အဲ့ဒီမှာနိဗ္ဗာန်ကိုရောက်တယ်ဆိုတဲ့သဘောသဘာဝနော်အဲ့ဒီမှာနိဗ္ဗာန်ကိုရောက်တာကဘာဖြစ်လို့ရောက်တာလဲတဏှာချုပ်ငြိမ်းလို့တဏှာချုပ်ငြိမ်းတော့ဘာပါချုပ်ငြိမ်းလို့သင်္ခါရချုပ်ငြိမ်းအဲ့ဒီလိုသင်္ခါရခေါ်တဲ့ဘဝလည်းအောင်လုတ်ပင်းနေတဲ့ကံနေလည်းနောက်ထပ်ပေါ်တော့ဟုတ်ကဲ့လားချုပ်ငြိမ်းသွားအဲ့လိုချုပ်ငြိမ်းလို့ချုပ်ငြိမ်းတဲ့သဘောကိုပါခေါ်ရဲ့နိဗ္ဗာန်ဆိုပါတယ်နော်ဘဝမီးဘဝမီးတော့ငြိမ်းသွားတာဟုတ်ကဲ့လားဘာမီးရောက်တော့ဘဝမီးတော့ငြိမ်းသွားတာအဲ့ဒါကိုပါခေါ်တော့နိဗ္ဗာန်နော်အဲ့ဒီနိဗ္ဗာန်ဆိုတဲ့သဘောတဘာဝဒီအဟုတ်တကယ်ရှိပါတယ်နော်အဟုတ်တကယ်ရှိတယ်ဆိုတာပါခေါ်တာတော့သစ္စာနော်အမှန်တရားကိုပါခေါ်ရဲ့ပါသစ္စာတော့နိရောဓသစ္စာနော်အဲ့တော့သစ္စာ၄ပါးတရားတော်မှပရမသစ္စာနှစ်ခုပါတယ်နော်ဒုက္ခနှင့်သမုဒယသစ္စာနှစ်ပါးအခုကပါသစ္စာတော့နိရောဓသစ္စာနိရောဓသစ္စာဤအဓိပ္ပာယ်ကပါတယ်နော်နိဗ္ဗာန်နိဗ္ဗာန်ဆိုတာဟာဘာကိုပြောတာလဲဘဝစက်ကြီးရက်သွားပြီနော်ကိလေသာအလုံးထုံငင်းပြီเนาะတဏှာလောဘအလုံးထုံငင်းပြီเนาะတဏှာလောဘကြောင့်ဖြစ်နေတဲ့ဘဝမိဘငြိမ်းသွားပါပြီเนาะအဲ့ဒါကိုဘာခေါ်လဲနိရောဓသစ္စာနိရောဓသစ္စာဆိုတာဟာနိဗ္ဗာန်ကိုဘယ်သူရောက်တာတော့စိတ်သာရောက်တာအဲ့ဒီသဘောလေးကိုသိသိကြားကြားမိမိဤဉာဏ်မှစင်ကြင်နိုင်စဉ်းစားနိုင်အောင်ကြည့်ရမယ်နော်အဲ့ဒီသဘောအဲ့ဒီသဘောဒီသဘောကနိဗ္ဗာန်ကိုရောက်ဖို့နိဗ္ဗာန်ဆိုတာကိုရဖို့သိဖို့မိမိတို့ရဲ့ဉာဏ်မှာခင်းနေရှားရှားပေါ်လာအောင်လိကျင့်သင်ယူရမယ်နိဗ္ဗာန်အကြောင်းသိအောင်အဲ့ဒီမှာကျွန်တော်တို့အခုတကယ်နိဗ္ဗာန်ကိုတုံးနေဆွဲနေတဲ့သဘာအရာနိဗ္ဗာန်ဟာဘုံဌာနကြီးတစ်ခုအလွန်ငြိမ်းချမ်းတဲ့ဘုံဌာနကြီးရဲ့လို့လည်းပဲခေါ်ပြောနေရဲ့ဟိုရင်းနေရှိကြဟုတ်လားအမှန်ကတော့နိဗ္ဗာန်ဟာဘုံဌာနကြီးတစ်ခုအနေနဲ့မဟုတ်ပါနော်အခုပါတယ်လို့လေပတ်နေတဲ့ခန္ဓာ၅ပါးဆက်ရက်ချင်းဒီသာပြင်ပါတယ်လို့နိဗ္ဗာန်အဲ့တော့ခန္ဓာ၅ပါးဆက်ရက်အောင်ဆိုတဲ့အခါမှာတဲ့နော်အဲ့ဒီစိတ်ဆိုတော့စိတ်မှာပါရှိလေစိတ်မှာပါရှိတယ်အာယုံရှိတယ်နော်အဲ့ဒီစိတ်ကဒီအာယုံအတီးပြီးပေါ်မှာဘာလို့မရတာလဲရက်ဒီမိခိုးနေရဟုတ်ကဲ့စိတ်ကဘသူ့ကိုမိခိုးတာတော့အာယုံအတီးပြီးပေါ်မှာမိခိုးတာအဲ့ဒီအာယုံအတီးပြီးမှာနော်ဒီနိဗ္ဗာန်အာယုံကိုမရနိုင်သေးသမျှကာလပတ်လုံးဒီရှိနေတဲ့ပါတယ်လောကီအာယုံတို့ပေါ်မှာသာစိတ်ကဘာလို့ရတာတော့မိနေရတာဟုတ်လားအဲ့ဒီလောကီအာယုံတို့လောကီအာယုံတို့နဲ့မတူတော့ဘာအာယုံနော်လောကုတ္တရာဟုတ်ကဲ့ဘာအာယုံနော်လောကုတ္တရာအာယုံအဲ့တော့လောကနေဖြင့်လွန်မြောက်သောအာယုံဟုတ်ကဲ့လားအေးအဲ့တော့ဒီနိဗ္ဗာန်ကိုရောက်တဲ့စိတ်ကဘယ်အာယုံကိုအာယုံပြုတာလဲလောကုတ္တရာအာယုံဟုတ်လားအဲ့ဒီလောကုတ္တရာအာယုံမှာအာယုံပြုဖို့เนาะအာယုံပြုဖို့
အဲ့တော့လောကုတ္တရာကိုတက်လှမ်းတဲ့အခါကျတော့ဒီကနာမှာပါတဲ့အတိုင်းအရှင်းအရှင်းတက်ကြရတယ်နော်လောကုတ္တရာဆိုတဲ့လမ်းတွင်ကိုတက်သောအခါအရှင်းတွင်တက်ရတယ်အရှင်းလေးခုရှိပါတယ်ဟုတ်ကဲ့ပထမဥဆုံးအရှင်းကိုပါတော့သောတပတ္တိမေဃသောတပတ္တိဖလဆိုတာဟာပထမအရှင်းနော်ပြီးတော့ဒုတိယကပါတယ်သကရာဂามိမေကသကရာဂามိဖလဆိုတာဒုတိယအရှင်းပြီးတော့ပါတယ်အနာဂามိမေကအနာဂามိဖလတတိယအရှင်းပြီးတော့မှအရဟတမေကအဟတဖလသတုထအရှင်းအဲ့ဒီလိုပါလို့ကြတော့လေးဖြင့်သိယူရပါတယ်နောက်ဆုံးအရဟတမေကိုရောက်မှရှိနေရဲ့ပါတယ်ကိလေသာအလုံးကိုပယ်တာနော်ကိလေသာအာလုံဘဝတဏ္ဏပြေတာဘယ်ကြမှာပြင်နေတာလဲအရဟတပ္ပရာဒီဝိမမယဟန္တာအဆင့်ကိုရောက်မှာအဲ့တော့ပထမဥယုံပါလို့ရတာဥယုံပါလို့ရတာနော်ဘယ်အဆင့်ကိုတည်ရတာနော်သောတပတ္တိမေသောတပတ္တိဖို့ဟုတ်ပါလားအဲ့ဒါကသောတပတ္တိဆိုတာကဘာပြောတာတော့သောတပတ္တိဆိုပါလေအရိယာတို့ဤနေသို့ရောက်စေသောပါတယ်လမ်းကြောင်းပေါ်ကိုရောက်သွားပြီဟုတ်ကဲ့လားအရိယာတို့ရဲ့လမ်းကဘယ်ကိုသွားတဲ့လမ်းနော်နိဗ္ဗာန်ကိုသွားတဲ့လမ်းဟုတ်ကဲ့လားအဲ့ဒီနိဗ္ဗာန်ကိုသွားတဲ့ပါတယ်အရင်လမ်းကြောင်းဟုတ်ကဲ့လားအဲ့ဒီလမ်းကြောင်းပေါ်ကိုရောက်သွားတာဟုတ်ကဲ့လားဘယ်လမ်းကြောင်းနော်နိဗ္ဗာန်မဲ့ဖို့ကိုရောက်တဲ့လမ်းကြောင်းပေါ်ကိုရောက်ပြီဆိုရင်အဲ့ဒီဟာကိုဘာခေါ်လဲသောတပတ္တိဟုတ်ကဲ့လားအဲ့ဒီသောတပတ္တိကလမ်းကြောင်းကိုဘယ်လိုခေါ်တော့မေဃနော်လမ်းကြောင်းကိုဘယ်လိုခေါ်တော့မေဃသောတပတ္တိမေဃနိဗ္ဗာန်သို့သွားရလမ်းကြောင်းပေါ်တို့ရောက်ရှိသွားတော့ပုဂ္ဂိုလ်နော်အဲ့ဒီပုဂ္ဂိုလ်သောတပတ္တိမေပုဂ္ဂိုလ်သောတပတ္တိမေဃကိုရတာနဲ့တရားိုင်နဲ့သောတပတ္တိဘာပေါ်လာတော့ဖလားဟုတ်ကဲ့လားသောတပတ္တိဖလားကိုမြန်မာစကားကဘယ်လိုခေါ်လဲဖို့နော်သောတပတ္တိဖို့အဲ့ဒီသဘောမှာအရေးကြီးနေတဲ့အချက်ကအဲ့ဒီသောတပတ္တိမေကိုရတဲ့ပုဂ္ဂိုလ်အဲ့ဒီဟာမှာနှစ်ဆင့်ခွဲလိုက်ပြီဟုတ်ကဲ့လားသူလသောတပတ္တိနော်ပြရပါတယ်နော်မဟာသောတပတ္တိနော်သူလသောတဗံပြရပါတယ်နော်မဟာသောတဗံရဲ့လူနှစ်ဆင့်အဲ့ဒီသူလသောတဗံမဟာသောတဗံဆိုရဲပါတယ်နော်အဆင့်နှစ်ဆင့်ဘယ်လိုပြောတာရောဘယ်လိုခွဲတာရောဟုတ်ကဲ့လားအဲ့တော့သောတာပန်ဖြစ်ဖို့တကယ်လုပ်ငန်းကိုကျင့်ကြံကြိုးကုပ်အထောက်ရတယ်ဝိပဿနာဘာဝနာကိုပွားများရဟုတ်လားဝိပဿနာဘာဝနာကိုပွားများတဲ့အခါနော်ဝိပဿနာပညာကိုဘာလို့ရတာလဲတတ်မြောက်အောင်သင်ယူပါရပါတယ်သင်ယူပြီးတော့မှဒါကိုပွားရတယ်ဝိပဿနာဘာဝနာအလုံးပွားများရတယ်အဲ့ဒီလိုပွားများသောအခါเนาะဒါတို့အဓိကဥတည်ပြီးတော့ပွားများရတာတို့ဥတည်ချက်เนาะသောတာပန်ဟာဘာလို့ဥတည်ပြီးတော့ပွားများရတာတို့ပထမဥဆုံးပါတယ်တို့သူ့မှာစွဲနေရဲ့ပါတယ်တို့ငါအစွဲဆိုရဲ့ပါတယ်ဘာလို့ဖဲဖို့တို့ဘာလို့ဖဲဖို့တို့အတ္တဒိဋ္ဌိခေါ်ရဲ့ဘာလို့ငါအစွဲကိုဖယ်နိုင်ဖို့အတွက်လက်ကျင့်ခံလုပ်ရပါလေနော်အဲ့ဒီရည်ရွယ်ချက်ကဘာကိုဖယ်ဖို့လို့ငါအစွဲကိုဖယ်ဖို့ဒီလက်ကျင့်ခံကိုလုပ်ရပါလေနော်အဲ့ဒီတော့အဲ့ဒီငါအစွဲနော်လုံးဝအုပ်ဆုံးကုံဆုံးချုပ်ငင်းသွားရင်အဲ့ဒါဘယ်အဆင့်ခေါ်တော့သောတာပန်အရှင်ဘာသောတာပန်နော်မဟာသောတာပန်အရှင်နော်မဟာသောတာပန်အ
အဲ့ဒီမဟာသောတာပန်ဆိုတဲ့အဆင့်ရောက်အောင်ဒီမိပညာတွေနဲ့ပါလို့ရတာနော်ကြိုးစားပြီးတော့ဖယ်ရှားရတယ်နော်ဘုရုကိုဖယ်ရှားရတာနော်ငါရှိရဲ့လို့စွဲနေတဲ့ပါလေနော်အစွဲနော်အဲ့ဒီအစွဲမှာကိုကဘယ်လိုဖြစ်နေတာလဲဒီခန္ဓာကိုယ်ကြီးကိုလည်းဘယ်လိုမှတ်နေတာလဲငါကိုယ်ငါခန္ဓာလို့စွဲထားတယ်စိတ်ကိုလည်းပဲငါစိတ်ကိုစွဲထားသိနေတာတတ်နေတာကျွမ်းမြင်နေတာပညာရဲ့ငါတတ်တာငါသိတာလို့ပါလို့နော်စွဲနေတာနော်အဲ့ဒီစွဲရဲ့အစွဲနော်ဘယ်ပုံဖြစ်တာတုံးဆိုတော့အရင်ကကျွန်တော်တို့ပြောတဲ့အတိုင်းလူလေးတယောက်ဖြစ်လာရင်ပတ်ဝန်းကျင်လူသားလောကကဝိုင်းပြီးတော့ဒီလူကလေးကိုကလေးလေးကိုလူဖြစ်လာအောင်မလုပ်ပေးတာနော်ဝိုင်းပြီးတော့သင်ပြပေးတာဟုတ်ကဲ့သင်ပြပေးတော့ဒီပတ်ဝန်းကျင်လောကကကောင်းတဲ့ရွယ်ချက်နဲ့ပဲသူတို့လိုလူတစ်လုံးသူတစ်လုံးဖြစ်လာအောင်ကလေးကိုမလုပ်ပေးတာနော်သင်ပေးတာလေသင်ပေးတော့သင်ပေးတဲ့ဉာဏ်ပညာမှာသင်ပေးတဲ့ပတ်ဝန်းကျင်ကသူတို့တင်ပေးရတာဘာလို့ဖို့အတွက်တင်ပေးရတော့ဘဝခကြီးကိုရှောက်နိုင်အောင်တင်ပေးတာဘာလို့ဖို့လို့ဘဝခကြီးကိုရှောက်နိုင်အောင်တင်ပေးတာအဲ့တော့ပထမဦးဆုံးဘာကိုတင်ပေးတာလဲငါဆိုတော့အသိနော်ဝင်လာအောင်တင်ပေးတယ်ဟုတ်ကဲ့လားငါဆိုတော့အသိဝင်လာအောင်တင်ပေးတော့အမိဖကပထမဘာလုပ်ပေးတာလဲနာမည်ပေးရဲ့ဟုတ်တော့မဟုတ်လားနာမည်ပေးတာဟာဘာဝင်သွားအောင်လို့ငါဆိုတော့အတိဝင်သွားအောင်နာမည်တစ်လုံးနဲ့ဟုတ်ကဲ့လားလူဘဝကြီးကိုရှောက်နှံအောင်သင်ပေးတာအဲ့တော့ဒီဟာကဘာလျှောက်ခိုင်းနေတာလဲဘဝကြီးကိုလျှောက်ခိုင်းနေတာဘယ်သူနဲ့လျှောက်ခိုင်းနေတာလဲငါနဲ့လျှောက်ခိုင်းတာအခုရရှိကပြောတာကအဲ့ဒီလူဘဝကြီးကိုလျှောက်နေတာငါနဲ့လျှောက်တာဟာဘယ်တော့မှအဆုံးရှိဘူးတဘဝပြီးတယ်တဘဝထပ်ပြီးတော့တဲနေလျှောက်နေရတာဟုတ်ကဲ့လားဒီဘဝဆက်လဲနေသည်မှဖြစ်နေဒုက္ခတွေရောက်နေတာအဲ့တော့အခုပေးတဲ့ဤပညာကမလုပ်ခြင်းလို့ဘဝဆက်ရက်ခြင်းလို့ဘဝဆက်ရက်ချင်းရင်ဘဝဆက်လေအောင်လုပ်ပေးနေရဲ့ဘာအစွဲကိုဖြစ်ရမှာလဲ။အဲ့ဒါကိုတကယ်ချင်ကြညာကဝင်ရမယ်။ငါအစွဲကိုဖြစ်ရတာကဘာဖြစ်လို့ဘဝဆက်ကိုရက်အောင်လုပ်ဖို့ငါအစွဲရဘာလုပ်နေရတော့ဘဝခကြီးကိုလျှောက်၍ဘဝဆက်လေအောင်လုပ်နေရဲ့အဓိကအချက်ဟုတ်ကဲ့လား။ဒါကြောင့်မို့လို့ဘာကိုဖြစ်ရမှာလဲ။ငါအစွဲကိုဖြစ်ရမှာအဲ့တော့ငါအစွဲကိုဖယ်ဖို့ကြတော့ခုနကပြောတဲ့ငါဆိုတဲ့ပါတယ်အတ္တနော်အဲ့ဒီအတ္တကယုံကြည်ထားတာငါအဟုတ်ရှိရဲ့လို့ယုံကြည်တာပါတယ်ဒိဋ္ဌိနော်အဲ့ဒီအတ္တဒိဋ္ဌိနော်စွဲနေတဲ့အစွဲကိုပါခေါ်လို့ဥပါဒံဒါပါဠိစကားသုံးလုံးအတ္တဒိဋ္ဌိဥပါဒံဆိုတာငါလို့ယုံကြည်စွာစွဲမြဲနေတဲ့သဘာဝဘယ်မှာဖြစ်နေတာလဲစိတ်မှာဖြစ်တာဟုတ်ပါလားအဲ့တော့အဲ့ဒီစိတ်မှာဖြစ်နေတဲ့ငါအစွဲကိုဘာလို့ရမှာလဲဖြစ်ရမှာအဲ့ဒီငါအစွဲကဘာလို့ပါပြီးငါကိုယ်လို့စွဲဟုတ်ကဲ့လားပြီးရပါတယ်ငါဖေးယူဆွဲအဲ့ဒီငါကိုကလည်းပဲပါတယ်လို့ဟိုင်နေဟုတ်ကဲ့လားညဲတယ်ဟုတ်ကဲ့လားနိုင်တယ်နော်ပိုင်နေလို့မှတ်ထားတာဘယ်သူကမှတ်ထားတာလဲငါကမှတ်ထားတာဘယ်သူကိုလို့ဒီခန္ဓာကိုယ်ကြီးသူဟာညဲတယ်ခိုင်နေပိုင်နေနိုင်နေလို့ဒီကမှတ်ထားတာတော့အတ္တဒိဋ္ဌိကဒီကမှတ်တာတော့အတ္တဒိဋ္ဌိကဘယ်လိုဖြစ်နော်စွဲနေစွဲနေ
အဲ့တော့အဲ့ဒီဆွဲနေတဲ့ဥပါဒံကအဲ့ဒီခိုင်တယ်မြဲတယ်လို့ဆိုတာမခိုင်ဘူးမမြဲဘူးဆိုရင်ဒီအတ္တကကြိုက်လားကြိုက်ဘူးတဘာဝအဲ့ဒါကိုသိချာကြည့်နော်သူကဘယ်လိုဆွဲထားတာလဲခိုင်တယ်မြဲတယ်လို့ဆွဲရမခိုင်ပါဘူးမမြဲပါဘူးမပိုင်ပါဘူးလို့ပြောရင်အတ္တကမကြိုက်ဘူးအဲ့တော့အဲ့ဒီမှပြန်ကြည့်ခိုင်တာမြဲတာနဲ့မခိုင်တာမမြဲတာဟာမခိုင်ဘူးမမြဲဘူးဆိုတာကဘာတရားတော့အမှန်တရားမခိုင်ဘူးမမြဲဘူးဆိုတဲ့အမှန်တရားကိုအတ္တကကြိုက်လားမကြိုက်ဘူးအဲ့တော့အတ္တကဘာလို့မကြိုက်ကြတော့အမှန်တရားကိုသူမကြိုက်ဘူးနော်အဲ့ဒါကိုမှတ်ထားအတ္တကဘာလို့မကြိုက်ကြတော့အမှန်တရားကိုမကြိုက်ဘူးအမှန်တရားကဘာလို့ပြောတော့မခိုင်ဘူးမမြဲဘူးမပိုင်ဘူးမနိုင်ဘူးဟုတ်ကြလားအဲ့ဒီသဘောမှအဲ့ဒီအတ္တမကြိုက်တဲ့ဒါလေရောမပိုင်ဘူးမနိုင်ဘူးဆိုတဲ့ဟာကိုသိပြီးချာကြအတွင်းမှစိတ်แท้မှခိုင်မြဲလာအောင်ထပ်ပြီးတော့ဘာလုပ်ရတာလဲအသိတည်ဆောက်ရတာဟုတ်ကြလားဘယ်သူမကြိုက်တာကိုအသိစီဆောက်ရတာဘယ်သူမကြိုက်တာကိုအသိစီဆောက်ရတာအတ္တမကြိုက်တာကိုတိဆောက်ရတာအတ္တကဘယ်ထဲမှနေကြတော့အဲ့ဒီတော့အဲ့ဒီဥပါဒဏ်ကြီးဘာလုပ်နေကြတော့အုပ်ဆိုးနေသေးသမျှအတ္တကရှိအတ္တကရှိရင်ဘာလဲအမှန်ဖြစ်တော့မခိုင်မမြဲမနိုင်မပိုင်ဆိုတဲ့သဘာဝကိုသူလက်မခံဘူးဟုတ်ကြလားအဲ့တော့အမှန်တရားကိုသိသေးချာချာသိနိုင်မြင်နိုင်လက္ခဏာနိုင်အောင်ပထမအဆင့်ဘုရူခရမှာအတ္တဒိဋ္ဌိဥပါဒံဟုတ်ကြလားငါအဟုတ်ရှိတယ်လို့ယုံနေတဲ့အစွဲအဲ့တော့အလုတ်ကဘာလုပ်ကြတော့အစွဲဖြုတ်ရတာဟုတ်ကြလားအလုတ်ကဘာလုပ်ကြတော့အစွဲဖြုတ်ရတာဘာအစွဲဖြုတ်ရတာလဲငါအစွဲအတ္တအစွဲဖြုတ်ရတဲ့အလုတ်အဲ့ဒါဟာပထမအဆင့်အနေနဲ့ဘယ်ကိုတက်လှမ်းတာလဲနိဗ္ဗာန်ကိုရောက်ဖို့အတွက်ပထမအဆင့်အနေနဲ့ဘာလို့တက်လှမ်းရတာလဲအတ္တအစွဲဥပါဒံကိုရုပ်အောင်ထုတ်ရတာဟုတ်ကြလားအဲ့တော့အဲ့ဒီဒိဋ္ဌိအစွဲနော်ဘာဥပါဒံနော်ဒိဋ္ဌိဥပါဒံနော်ဒိဋ္ဌိဥပါဒံဆိုတာယုံတတ်တဲ့အစွဲယုံနေတဲ့အစွဲဟုတ်ပြီနော်အဲ့တော့သူ့ကိုဖြုတ်ဖို့ဤအမျိုးမျိုးတွေဘုရားရှင်ကစနစ်တကျပေးထားတဲ့ခဲမှာသာမန်လူတို့အတွက်အပြည့်နိုင်အမြင်နိုင်ဆုံးခါရပါတယ်ဒီယူပကာယယူပခန္ဓာကိုဒစိတ်စီဒစိတ်စီခွဲ၍ရှိပါဟုတ်ကြလားမိပညာပါတယ်ဒီယူပခန္ဓာကိုအစိတ်အစိတ်ဒဇိတ်စီခွဲ၍ကြည်ပါကြည်လာလို့ရှိရင်ငါ့ကိုငါခန္ဓာလို့ဆွဲနေတဲ့ဥပါဒံဘာဖြစ်လာမှာလဲညော့လာမယ်ဟုတ်ကြလားနောက်ဆုံးဘိတ်ဒီခန္ဓာဤကုဋ္ဌာတအစိတ်အပိုင်းအသီးသီးကိုကုဋ္ဌာတအတိုင်းမြင်သွားပြီဆိုရင်ဘာပြုတ်သွားမှာလဲဥပါဒံပြုတ်မယ်အဲ့ဒီမှာဒီဒီချာချာသိဘလုံးလုံးစဉ်းရစဉ်းစားရမယ်အချက်ကဟောဒီယုံတတ်တဲ့သဘောမခေါ်ရဲဒိဋ္ဌိဟာဘယ်ထဲမှာရှိရောအဲ့ဒီဥပါဒဏ်နဲ့မှရှိတဲ့ဒိဋ္ဌိကိုပထမအဆင့်အနေနဲ့ပြုအောင်ဖြုတ်ရမယ်အဲ့ဒီဒိဋ္ဌိဆိုတဲ့ဥပါဒဏ်နဲ့ခန္ဓာမှာပါတာကိုဖြုတ်ပြီးရင်ပြီးပြီလားအဲအဲ့ဒီဥပါဒံအမြင်အမြဲတမ်းဘဝအဆက်ဆက်လိုက်ပါနေတဲ့ဘာရှိရောအနုတ္တရာအဲ့ဒီဟာကိုဘာခေါ်လဲဒိဋ္ဌိအနုတ္တရာဒိဋ္ဌိဥပါဒံကိုပယ်ရပါရဲ့ဟုတ်ကဲ့လားဒိဋ္ဌိဥပါဒံကိုပယ်ပြီးတော့ဘယ်ဟာကိုထပ်ပယ်ရတာရောအဲ့ဒီနှစ်ဆင့်ဟုတ်ကဲ့လားအဲ့ဒီနှစ်ဆင့်မှာဒီအတ္တဒိဋ္ဌိကိုဥပါဒဏ်နဲ့ခန္ဓာမှာရှိတဲ့ဟာကိုပယ်ရင်တဲ့ဟုတ်ကြလားဥပါဒဏ်နဲ့ခန္ဓာကိုပယ်နိုင်ရင်
ဘယ်ထိရောက်တော့ศูลตตาบาเอราหาเนี่ย तू อ่ะบาลูနေတာတော့อนุตยาบาลูบาจำနေได้ล่ะเอเอไอ้นี่หาอมิหอกล่ะอมิปาไม่ปยุยินดีอุปาทานเนี่ยก็ดิฐิก็ถัดပြီးတော့บาโหลออกมาတော့อัตตเตออกมาเออแล้วนอกถ้าอสิ้นอ่ะบาลูกล่ะอนุตยาบาပြုတ်အောင်လုပ်ရတယ်ဟုတ်ကဲ့လားဒိဋ္ဌိအနုတ္တယဘာပြုတ်ပြီးဆိုမှဘာရောက်တာတော့မဟာသောတာပန်အဲ့ဒီအဆင့်အဲ့ဒီအဆင့်အဲ့ဒီမှာတေချာဘယ်လိုအဆင့်ကွဲသလဲနော်ဥပါဒာနဲ့ခန္ဓာထဲမှာရှိတော့ငါအစွဲကိုဖြေတဲ့နေရာမှာဟုတ်ကဲ့လားမိမိဤပါတယ်ရောတတိဝိရိယနဲ့ပညာနဲ့ဖြေရင်ပထမဘယ်အဆင့်ပယ်နိုင်နော်ဥပါဒံနဲ့ခန္ဓာထဲမှာရှိတဲ့ယုံကြည်မှုအစွဲကိုဖယ်လို့ရတယ်ဒါပဲမယ်လို့အနုတ္တယဟုတ်ကဲ့လားအနုတ္တယဒိဋ္ဌိကိုပယ်အောင်ကျိုးစားမယ်ဆိုတဲ့အခါကျတော့ဘာလို့လာတော့မသိလားတမာတိဘာအားလို့လဲအဲ့ဒီတမာတိအားဧကဂရာအဲ့ဒီတမာတိအားဧကဂရာတမာတိအ ਨੇ ဆုံးဥပ္ပစာရတမာတိနှင့်ဘာလို့ရမှာတော့အနုတ္တယကိုဖြေရမှာဟုတ်ကဲ့လားစိတ်စွမ်းအားကိုတူပြီးတဲ့ဘာလို့လဲသမာဓိအားသမာဓိအားအပြင်ဘယ်သူနဲ့တွဲရမှာတော့ဝိပဿနာအားဝိပဿနာအားသမာဓိအားနဲ့ခြေဖြတ်မှဘယ်သူပြတ်မှာတော့ဒိဋ္ဌိအနုတ္တယခြေပြတ်လို့အမြင့်မကြံဘူးဆိုရင်အတ္တဒိဋ္ဌိထပ်ပြီးတော့အပင်မပေါက်တော့ဘူးဟုတ်ကဲ့အဲ့ဒီအချိန်ကျတော့သူဘာဖြစ်ပြီးတော့သုလသောတပန်ကဥပါဒနဲ့ခန္ဓာထဲမှာရှိတာတော့ပဲသူကဖယ်နိုင်နေတယ်အနုတ္တယရောက်အောင်မဖယ်နိုင်ဘူးအနုတ္တယရောက်အောင်ဗာသွန်အားလို့ရယ်တမာရီအားလို့ရယ်ဟုတ်ကဲ့အဲ့ဒါကြောင့်မလို့တမာရီအားမတည်ပဲနဲ့တော့မရဘူးနော်အဲ့ဒီဟာကိုတည်တည်ချာချာသဘောပေါက်ရမယ်နော်အဲ့ဒီတော့အဲ့ဒါဟာပါတယ်လို့၄စင်ရှိတဲ့မဲ့လံဖူလံမှပထမဦးဆုံးအဆင့်ဖြစ်တော့ပါတယ်နော်သောတပတိမဲ့သောတပတိဖူဟုတ်ပါလားအဲ့ဒီမှာအခုပြောတဲ့ငါအစွဲကိုအမြစ်ပါမကြံဖယ်လိုက်ပြီဆိုလို့ရှိရင်ငါအစွဲကနှိမ့်ဆက်နေသမျှသောဘာတွေတော့ဒုက္ခတွေဘယ်ကနှိမ့်ဆက်နေရတော့ငါအစွဲကနှိမ့်ဆက်နေတော့ဒုက္ခတွေပါဖြစ်သွားပြီလို့ချုပ်ငိမ့်သွားပြီဟုတ်ပြလားသောတာပန်မှမိတွေဗာမိတွေငိမ့်သွားပြီလို့ငါအစွဲကြောင့်တောက်လောင်နေတဲ့မိတွေငိမ့်ပါလေနော်အဲ့ဒီသဘောကိုသေသေးချာချာနှလုံးသွင်းသင်ញရမယ်ငါအစွဲကပါတယ်နော်အတ္တဟုတ်ကဲ့လားအဲ့ဒီငါအစွဲဖယ်လိုက်နိုင်ပြီဆိုတော့ငါအစွဲကိုဘ ഹു ပြု၍တိဆောက်ထားတဲ့ဟာရင်အာလုံးဘာဖြစ်သွားတော့နော်အင်းပျောက်သွားတယ်နော်ခုံလုံးငါအစွဲနဲ့အတူပျောက်ကွယ်သွားတယ်ဟုတ်ကဲ့လားအဲ့ဒီပျောက်ကွယ်မှုသဘောကဘာလဲနော်ပုပ်ကိုလို့ဆွဲတယ်အစွဲသူလို့ဆွဲတဲ့အစွဲယောက်ျားမိန်းမလို့ဆွဲတဲ့အစွဲတွေအားလုံးမဖြစ်သွားဘူးယောက်ျားဟုတ်ကဲ့အဲ့ဒီလိုပျောက်တော့ဘာပယ်တယ်လို့ပြောတာတော့ဒိဋ္ဌိပယ်တယ်ဒိဋ္ဌိနဲ့ဆန့်ကျင်ဘက်ပါတယ်တော့ဝီစီကိစ္စအဲ့ဒီတဘာဝတရားလည်းမဖြစ်တော့ပယ်တယ်နှစ်ခုစလုံးပယ်တယ်ဒိဋ္ဌိကိုလည်းပယ်တယ်ဒိဋ္ဌိဤစံကျင်ပဲဖြစ်သောဝိသိကိစ္စကိုလည်းပြပါတယ်ဟုတ်ကဲ့လားအဲ့ဒါ
အနုတယအဆင့်ဖြစ်တော့ပါတယ်နော်အမြစ်ပါဖေးเนาะဘာနဲ့ဘာနဲ့ကိုဖေးတာလဲဒိဋ္ဌိနဲ့ဝိသိကိစ္စကိုဒီတောတပတိမဲ့ရတဲ့ပုဂ္ဂိုလ်ကဖေးပါတယ်နော်အဲ့ဒီသဘောမှာအဲ့ဒီငါအစွဲပယ်လိုက်တာနဲ့တပြိုင်နက်ငါအစွဲကြောင့်ပါတယ်ဖြစ်နေသောဒုက္ခမိညာငြိမ့်နေအဲ့ဒါဟာပထမအဆင့်ငြိမ့်နေမိဟုတ်ကဲ့အခုမိမိမှာဒုက္ခတွေပေါ်နေတာဟာဘာအစွဲကြောင့်နော်ငါအစွဲငါအစွဲနဲ့တွဲပြီးဘာပေါ်တော့သူ့အစွဲပုပ်ပူအစွဲယောက်ျားမိန်းမအစွဲတွေကြောင့်မိမိမှာဖြစ်နေတဲ့ဘာတွေနော်ဒုက္ခတွေမကျေနပ်တာတွေမကြိုက်တာတွေမခံညင်တာတွေအလုံးဘယ်ပေါ်မှတည်နေတာလဲငါငါအစွဲပေါ်မှတည်ရအဲ့ဒီဒုက္ခတွေအလုံးဟာတောတာပန်ဖြစ်လာပြီဆိုရင်မရှိတော့ပါဘူးဟုတ်ကဲ့လားအဲ့ဒါဟာပထမအဆင့်ပါတယ်လို့ငြိမ်းညာခြင်းဒါဟာဘာဆင့်ငြိမ်းညာခြင်းလို့ပထမအဆင့်ငြိမ်းညာခြင်းဘာမပါလို့ငါအစွဲမပါလို့အဲ့ဒါလည်းပဲပါတယ်လို့ဉာဏ်ဉာဏ်ဉာဏ်ဆိုတာပါတယ်နိဗ္ဗာန်ပဲဉာဏ်ဉာဏ်ဉာဏ်ဆိုတာပါတယ်နိဗ္ဗာန်ပဲမိငိမ့်ငယ်ဘာမိငိမ့်တာလဲငါအစွဲကြောင့်ဖြစ်ပေါ်နေသောမိများငိမ့်ပါတယ်နော်နော်အဲ့တော့နိဗ္ဗာန်ကိုတစ်ဆင့်တစ်ဆင့်တက်လှမ်းတဲ့အခါမှာမိအကုန်လုံးငိမ့်တဲ့အခါကတော့အရဟတ္တမေခေါ်တယ်အဲ့ဒီအကုန်လုံးမငိမ့်ရင်တော့တွင်အဆင့်အဆင့်ဘာလုပ်တာလဲငြိမ်းအောင်ဆောင်ရွက်ရပါတယ်အဲ့ဒီမှာနှလုံးသွင်းရဆင်ញင်ရမယ်အချက်ကတောတာပန်ဖြစ်သွားပြီဆိုရင်ဘယ်နေရောက်သွားပြီရောအရိယာနေရောက်ပါပြီเนาะအဲ့ဒီသဘောလေးကိုသေသေးချာချာနှလုံးသွင်းရမယ်ဟုတ်ကလားအဲ့ဒီမှာအရိယာနေဆိုတာဘယ်လောက်ထိအောင်အကျိုးပြုတယ်လေဆိုတာကြည့်နော်အခုဘုရားကပြောရတဲ့အထက်မှာပါတယ်အနေကဇာတိနော်ပါတယ်ဘဝပေါင်းညာစွာဖြစ်နေတာအဲ့ဒါကိုပါခေါ်လဲအနေကဇာတိအဲ့ဒီပုထုဇဉ်မှာဒီအခုပစ္စုပန်ဘဝပြီးရင်နောက်မရေမတွဲနိုင်တော့ဘဝတွေဖြစ်အောင်မှာဟုတ်ကဲ့လားပုထုဇဉ်တိုင်းမှာအနာဂတ်တွင်မရေမတွဲနိုင်သောဘဝများဖြစ်အောင်မှာဟုတ်ကဲ့လားအဲ့ဒီဘဝတဏမကုန်သေးသမျှသူကဖြစ်နေမှာเนาะသို့တော့အခုပြောထားတဲ့သောတပတ္တိမက်ကိုရသောပုဂ္ဂိုလ်သောတပတ္တိဖို့ရတဲ့ပုဂ္ဂိုလ်မဟာသောတာပန်ရောက်တော့အနာဂတ်မှာဘဝတော့ဖြစ်သေးတယ်သို့တော်လည်းပဲဘယ်နှဘဝသာဖြစ်တော့လို့ခုနှစ်ဘဝသာဖြစ်တော့တယ်ဆိုတော့အဲ့ဒီမှာညာကစဉ်းစားကြည့်ရင်မရေမတွဲနိုင်သောဘဝတွေထပ်၍ထပ်၍ဖြစ်မဲ့အစသူဘယ်နှဘဝသာဖြစ်တော့တော့အဲ့တော့ဘာရောက်သွားပြီပိုင်းခြားတတ်မှတ်ချက်ရှိသွားပြီဟုတ်ကဲ့လားသူအများဆုံးဘလောက်သာဖြစ်မှာလို့ခုနှစ်ဘဝသာဖြစ်မှာနော်အဲ့ဒီသဘောလေးကိုနှလုံးတွင်ဓမ္မတောတာပန်ဤအစွမ်းဘယ်လောက်ကြီးရဲ့ဆိုတာသိသွားเนาะအဲ့တော့အဲ့ဒီနယ်မှာဘယ်နယ်တော့အရိယာနယ်ကိုပထမဆုံးအဆင့်ဖြစ်နေဘာလို့ကြတော့ဝင်ရောက်သွားတဲ့ပုဂ္ဂိုလ်เนาะအဲ့တော့အဲ့ဒီမှာတောတာပတိမေရပြီဆိုတဲ့ပုဂ္ဂိုလ်ကအဲ့ဒီငါအစွဲကိုသူကဘာလို့ကြတော့အညစ်ပါပြေးလိုက်တာပေရေပေရေနဲ့ကပြောတာလေပေးနိုင်အောင်မလုပ်ရတာတော့အဲ့ဒီမှာအဲ့ဒီတော့စကားတည်းချာရာကြီးအာထုတ်ရတာမဟုတ်လားအာထုတ်ရတယ်ဆိုတာဘာတွေလုပ်တာတော့ဘာတွေလုပ်တာတော့အာထုတ်တယ်အာထုတ်တယ်နဲ့ပြောနေတာဘာလုပ်နေရတော့ကာမတွေလုပ်ရတာနော်ဒီကာမကဘာကာမတော့တန္တရာမှထွက်ကြောင်းဖြစ်သောကမ္မဘာခေါ်လို့ဝိဝတ္တနိဗ္ဗိတကမ္မဝိဝတ္တနိဗ္ဗိတဆိုတာပါဠိစကားပြောတာ
မြန်မာလူရပါတယ်လို့တန္တရာမှတ်ထွက်ကြောင်းဖြစ်တော့အလုတ်ကိုလုတ်ရတာဟုတ်ပြီအဲ့ဒီတော့အဲ့ဒီကမ္မမှတန္တရာမှတ်ထွက်ကြောင်းဖြစ်တော့ကမ္မမှတတ္တိတွေမပါဘူးလားပါတယ်အဲ့ဒီတတ္တိနော်ဘယ်လောက်ထောင်သူလုတ်ရတာလဲသမာဓိအားနဲ့ပညာအားနှစ်ခုဟုတ်ကဲ့လားတွဲ၍ပါနဲ့ပါတယ်ဝိပဿနာပညာအားနဲ့သမာဓိအားကိုတွဲ၍သူကလုံရတာဟုတ်ဘူးလားမှတတိဝိရိယပညာအားလုံးစုံမနော်ဒီကမ္မကထမြောက်တာဟုတ်ကဲ့အဲ့တော့ဒေချာကြည့်ဒီကထွက်လာတယ်ပါတယ်ကမ္မတတိဟုတ်ကဲ့လားအဲ့ဒီကမ္မတတိဟာအလွန်အရှိန်အဝါကြီးတယ်နော်ဒီကမ္မတတ္တိရပါဖြစ်တော့အလွန်အရှိန်အဝါကြီးတယ်နော်အဲ့ဒီအရှိန်အဝါကြီးရဲ့ကမ္မကိုပါဠိလိုဘယ်လိုခေါ်တော့ဘယ်လိုခေါ်တော့ဂရုကမ္မဟုတ်ကဲ့လားအလွန်အရှိန်အဝါကြီးရဲ့ကမ္မကိုဘယ်လိုခေါ်လဲဂရုကမ္မနော်အဲ့ဒီကမ္မကိုလှုပ်လိုက်တော့ဘာတွေထွက်လာတော့ကမ္မတတ္တိထွက်လာတယ်ဟုတ်ကဲ့လားသူဟာအရှိန်အဝါကြီးဘုံဟုတ်ကဲ့လားတကိုးကြီးဘုံတတ္တိကောင်းဘုံနော်ဂရုကမ္မရဲ့အစွမ်းနော်အခုဖွင့်နေရပြောတဲ့ဘဝကိုတိဆောက်တဲ့နေရာမှာသူဘလောက်ကိုသာကံတတ်ချက်ပေးလိုက်တာရောခုနှစ်ဘဝပဲတဲတော့နောက်ထပ်မတဲနေတော့လို့လုတ်တာလဲဘုရုရဲ့စွမ်းအားရောအဲ့ဒီဟာတယ်မကသေးဘူးနောက်ထပ်တည်တဲ့ဘဝမှာနော်အနေဆုံးဖြစ်တဲ့အပယ်လေးဘုံကိုလည်းပဲမတည်နေတော့အပယ်ဘဝကိုလည်းပါဖြစ်တော့မတည်နေတော့လို့ဒီဂရုကမ္မကပါလုံနိုင်တာလေပယ်နိုင်တတ်နိုင်တဲ့ဟုတ်ကဲ့လားဘာကိုတည်တဲ့စွမ်းအားတွေတော့အပယ်ဘဝကိုတည်ခဲ့တဲ့အတိတ်ဘဝကထပ်တလဲလဲပြုခဲ့တဲ့ဘာတွေတော့အကုသလကမ္မတွေသူတို့နောက်ထပ်အကျိုးမပေးနိုင်အောင်သူကဘာလုပ်လိုက်တာလဲတဲလိုက်တဲ့အလွန်သူကဘာဖြစ်တယ်အာကြီးလို့သူ့ကိုဘာခေါ်လဲဂရုကမ္မအဲ့ဒီဂရုကမ္မကဘာဂရုကမ္မခေါ်လို့ကုသလဂရုကမ္မဟုတ်ကဲ့လားအဲ့ဒီသဘောကိုသိချာသိရမယ်နော်ဒီတောတပတိမေပုပ်ကိုဖို့ပုပ်ဖို့သူရအောင်မလုပ်ရတာလေကမ္မတွေကြိုးစားလုပ်ရတာအဲ့ဒါတွေကပါတယ်လူတရားအထုတ်ရတာဘာဝနာတွေပွားရတာဘာဝနာပွားရဲဆိုတာပါတယ်လူကမ္မတွေလုပ်တာအဲ့ဒီကမ္မအရှိန်ဘယ်လောက်ပြင်းနော်ဂရုကမ္မဘယ်လိုကမ္မရောကုသလကမ္မအဲ့တော့သူဘဝဆက်လဲနေတဲ့ထဲကဟုတ်ကဲ့လားထွက်နိုင်အောင်လုပ်တယ်ကမ္မပါအဲ့တော့ဒီအစွမ်းကြောင့်ပါတယ်လို့သောတပတ္တိမေဃအစွမ်းကြောင့်သူကအတိတ်ကမရေမတွက်နိုင်တော့ဘဝတွေတုန်းကလှုပ်ခဲ့တဲ့ဓာရီရှိတော့အကုသလကမ္မအဲ့ဒီအကုသလကမ္မအကျဉ်းသားတွေကဘယ်ကိုပို့ပြီးတာတော့အပယ်လေးဘုံကိုပို့ပြီးတယ်အတလဲလေးဘုံကိုပို့မဲ့ကံဒီအားလုံးကိုသူကမလုပ်လိုက်တော့ပေးသလိုက်တယ်ဖြတ်နိုင်တယ်တော့သူဒီနောက်ထဘဝခုနှစ်ဘဝတည်အောင်အခွင့်ပြုတော်ညာလဲဘယ်လိုဘဝမျိုးတာတည်တာတော့အခုလူနတ်တို့ဤကောင်းတော်ဘုံဘဝဟုတ်ကဲ့မှားတာဖြစ်အောင်တည်ပေးရကံဒါကြောင့်မလို့သူအလွန်အရှိန်အဝါကြီးတယ်သူ့ကိုပါခေါ်ရကုသလဂရုကမ္မဟုတ်ကဲ့အဲ့တော့သောတပတ္တိမေသောတပတ္တိဖူရပြီလားပုဂ္ဂိုလ်သိသွားလို့ရှိရင်နောက်ဘဝဖြစ်မယ်ဖြစ်ရင်ဒီဘာဖြစ်မှာတော့လူနတ်သာဖြစ်မယ်ငရဲတိရစ္ဆာန်ပြိတ္တာမှမဖြစ်ဘူးလူနတ်ဆိုရဲကာမဝဆရဘုံမှာဖြစ်တော့လေဘယ်နှကြိမ်သာဖြစ်မှာတော့ခုနှစ်ကြိမ်သာဖြစ်မှာပုတ္တဇဉ်တို့ကဘာဖြစ်တော့မရေမတွက်နိုင်တော့ဘဝတွေထပ်ပြီးတော့ဖြစ်အောင်မယ်ဖြစ်ပြန်တော့လည်းပဲဒီအပယ်လေးပုံကိုသူကပို့မဲ့ကံတွေကို
မတားနိုင်ဘူးဟုတ်ကဲ့လားရောက်ချင်တဲ့အချိန်ရောက်သွားနိုင်တယ်မတိကြဘူးသောတပန်ဖြစ်တော့ပါဖြစ်သွားတယ်တိကြသွားပြီဘာတိကြသွားတာရောအဲဒီအောက်ဘုံလေးဘုံဖြစ်တဲ့နော်ဂတိတွေကိုသူကဘာလုပ်လိုက်တာရောပေတတ်လိုက်ပြီပြီးတော့ဘဝတိဆောက်ဖို့ပဲနှစ်ကြိမ်သာလုံးမှာတော့ခုနှစ်ကြိမ်သာလုံးမှာအဲ့ဒါဘုသူရဲ့အစွမ်းနော်သောတပတ္တိမေသောတပတ္တိဖို့ဤအစွမ်းဟုတ်ကူလားအဲ့ဒါကိုဗာနဲ့တည်ရတာတော့တရားတတိဝိရိယပညာသမာဓိဟုတ်ကလားဒီမှာသမာဓိစွမ်းအားအလွန်လိုတယ်ဟုတ်ကလားသမာဓိစွမ်းအားနှင့်ဖြတ်မှဘယ်ထိအောင်ပြတ်တာတော့အနုတ္တယကိလေသာဖြစ်သောအနုတ္တယဒိဋ္ဌိပြတ်တာအဲ့ဒါအမြစ်ပြတ်မှနောက်ထဒိဋ္ဌိမပေါ်ဘူးဟုတ်ကဲ့အဲ့ဒီသဘောကိုတိတိကျကျနားလည်မှပါတယ်ပုထုဇဉ်နေနှင့်ပါနေရူအရိယာနေကိုးချာတာအရိယာဆိုတာဘလောက်ထိအောင်အရှင်းမြင့်နေသန္တရာကထွက်ကြောင်းမှသူဟာပထမအစဉ်ရပြီဆိုရင်တည်ကြသွားပြီဟုတ်ပြီနော်အဲ့ဒီမှာတတိချာချာပြန်ပြီးတော့နှလုံးသွင်းအဲ့ဒီသောတာပန်ဆိုတဲ့ပုဂ္ဂိုလ်အဲ့ဒီသောတာပန်ဆိုတဲ့ပုဂ္ဂိုလ်ဟာနောက်ထဘဝလူလေးဖြစ်ပြီဆိုပါတော့ဖြစ်လာတဲ့သောတာပန်ပုဂ္ဂိုလ်ဒီဒုတိယဘဝဖြစ်လာသောအခါသူမှာအနုတ္တယကိလေသာထဲမှာအစင်လိုက်တဲ့ထဲကဘယ်ဟာကိုဖယ်လိုက်ပြီတို့ဒိဋ္ဌိနဲ့ဝိသိကိစ္စကိုဖယ်လိုက်ပြီဟုတ်ကဲ့လားအဲ့ဒါဘာပြောနေတာလဲယုံတတ်တဲ့သဘောမယုံတတ်တဲ့သဘောဓာတ်ခံနှစ်ခုစလုံးကိုဖယ်တာဖယ်တာဘာကိုဖယ်တာတို့ဓာတ်ခံဘာဓာတ်ခံနော်ယုံတတ်တဲ့ဓာတ်ခံနဲ့မယုံတတ်တဲ့ဓာတ်ခံအဲ့ဒီတော့ဘာပြောတာတို့သဘာဝတရားကိုကြည့်တတ်တဲ့နေရာမှာကြည့်တဲ့နေရာမှာဘာနဲ့ဘာနေရာပိတ်ဖုံးနေတာတော့ယုံတတ်တဲ့သဘောနဲ့မယုံတတ်တဲ့သဘောနှစ်ခုစလုံးကတဘာဝအမှန်တရားကိုကြည့်တဲ့နေရာမှာဘာလုပ်နေတာလဲတားဆီးနေတယ်ပိတ်ဖုံးနေတယ်အဲ့ဒါကိုသိချပြန်ယုံနေရင်လည်းပဲအမှန်ကိုမမြင်ဘူးမယုံဘူးဆိုရင်လည်းပဲမမြင်ဘူးအမှန်ကိုမြင်ဖို့ဒီနှစ်ခုစလုံးဘာလုပ်ရမှာလဲပယ်ရမယ်ဒါကဒိဋ္ဌိနဲ့ဝိသိကိစ္စပါဖြစ်တော့မပါတော့သူဘာလို့မှာတော့ပုထုဇဉ်နဲ့သူနဲ့ဘာကွာတော့ပုထုဇဉ်ကသူမွေးလာတော့သူဘာလို့ရမှာမသိဘူးဘာကြောင့်ဘာကြောင့်မို့လို့တော့ဒိဋ္ဌိဝိသိကိစ္စတွေခုံနေလို့သောတာပန်ဖြစ်ပြီးသားပုဂ္ဂိုလ်မွေးလာတဲ့အခါကြတော့ဒိဋ္ဌိနဲ့ဝိသိကိစ္စခေါ်တဲ့ယုံတာမယုံတာတွေဖယ်လိုက်ရင်သူဘာကိုမြင်နေပြီတော့ဘဝလန်းစဉ်ဟုတ်ကဲ့လားဘာလန်းစဉ်တော့တန္တရာမှထွက်ကြောင်းဖြစ်သောဘဝလန်းစဉ်ကိုသူမြင်နေဟုတ်ကဲ့လားသောတာပန်ဖြစ်တဲ့လူနဲ့ပုထုဇဉ်ဖြစ်တဲ့လူပုံစံချင်းပါဖြစ်တော့အများကြီးကွာသွားတယ်ဟုတ်ကဲ့လားဟုတ်ကဲ့လားသူ့မှာဘာရှိနေပြီလို့အမြင်ရှိတယ်ဘာအမြင်လို့တန္တရာမှထွက်ကြောင်းလန်းကိုမြင်နေပြီဟုတ်ကဲ့လားတန္တရာမှမထွက်နိုင်တာဘာဖြစ်လို့ရောသူအတ္တနဲ့ဒီဒိဋ္ဌိနဲ့ဝိသိကိစ္စပယ်ယုံတဲ့တန္တရာကမထွက်နိုင်သေးဘူးတန္တရာမှသူဘာလုပ်နေရတော့လဲနေရသေးတယ်အဲ့ဒီတော့အဲ့ဒီတန္တရာလဲနေသောတရားများကိုဘာလုပ်ရမှာရောဖယ်ဖို့ဟာသူ့ဘဝသူ့အလုပ်လို့ဒီချာချာသောတာပန်ကသိရဲ့ဟာအဲ့ဒီကြတော့သောတာပန်ဖြစ်လာတဲ့ပုဂ္ဂိုလ်ကယီရီရောင်တောင်နဲ့ဟိုလုတ်ဒီလုတ်လုတ်နေကြမရှိဘူး။ तू ဘာလုတ်မှာတော့ तू အလုတ်ကိုပဲ तू လုတ်မယ်။အဲ့ဒီအလုတ်ကဘာတော့။တန်တရာမှမထွက်နိုင်တာဟာပထမအစဉ်ဒိဋ္ဌိနဲ့ဝိသိကိစ္စ။ဒိဋ္ဌိနဲ့ဝိသိကိစ္စကိုပယ်လိုက်တဲ့အခါဘာကိုမြင်တော့။ဒီအခုဘဝဆက်ကိုလဲအောင်လုတ်ပေးနေတဲ့အဓိကအချက်ကပါလေကာမတဏ္ဏဗာတဏ္ဏကာမတဏ္ဏကာမတဏ္ဏဆိုပါလေအာယုံ၅ပါးတရား၅ပေါက်ကဝင်လာသောအာယုံများပေါ်တွင်တွေ့
ุยตาตั้มเมนนิโซปาคอเลกามาตนาเข้ากันละเอริงอายุงาบาตกางาบอกว่าเว้นลาเรมีอายุงุตุยตาเรชี้อายุงุตุยตาเรอันนั้นอายุงตุยตาเรยาตาอายุงตุยตาเรเข้ากันละตุยที่อายุงนี้ตุยตาหนีเรเอริตบาวะตุมาสีนิโรเอริฮาริวาลุวะมารุเปนัยเอาจูซายะมาหาตุอลุอัมมานุตุตีเรเอราหาพุทธุเซเนโสดาบันดูอิอัญญิงจิมะตุปัวตวาเรบาอัญญิงโธบวะอัญญิงหักกะละโสดาบันเยบวะอัญญิงเนพุทธุเซบวะอัญญิงบาภิรุอลงปัวตวาเรพุทธุเซงาบวะอัญญิงอัมมันไม่ศีโยดีอัตถถะตวยตาณีเรกามตัณหาริตุปัวยาตุปัวจองโหเวตุลงนี่ยะเรเอ้อล่ะอูเวตุบาทินนี่ล่ะเนาะอกางทินนี่เด้ตัตตะบันผิดดอกบาผิดล่ะเนาะฐาริหาบี้ยันนี่ตันตระถั่วจ้องมูตาสีนี่เด้บี้ยันนี่ตูเอ้อนี่หลูติล่ะร่อดีสีนี่เด้กามตนาริโหเป็นไหนยาเป็นไหนจ้องอตั่วบาลูกอ่ะล่ะเนาะวิปัตตนาภาวนาโหเว่ဆက်လက်ပြီးတော့ปွားများเด้อัธุฏเด้ဟုတ်ဘူးล่ะအဲ့တော့ဘာနဲ့ဘာနဲ့ကြွားသွားတာတော့အရိယာနဲ့ပုထုဇဉ်နဲ့အလွန်ကြွားရယ်ဟုတ်ပါလားအဲ့တော့ကျွန်တော်တို့တို့အခုလိလာနေတာမိမိတို့ဤပါတယ်နော်ဒေသနာမှပေါ်ပြထားတော့အရိယာဆိုတဲ့သဘောပုထုဇဉ်ဆိုတဲ့သဘောဘယ်လိုပွဲတယ်ဆိုတာကိုသိဖို့ဟုတ်လားပြီးတော့အခုပြောတဲ့ပထမအဆင့်ဖြစ်သောသောတာပတ္တိမြတ်ကိုရသောပုဂ္ဂိုလ်သောတာပတ္တိဖြူရတာနှစ်ခုကတွဲရဲ့သောတာပတ္တိမြတ်ရပြီးရင်သောတာပတ္တိဖြူရောက်ပါရင်အဲ့ဒီလောက်မြင့်တဲ့ပုဂ္ဂိုလ်ဟာဘလောက်ထိအောင်ကြိုးစားရတာရောတထာတတိဝိရိယသမာဓိပညာဒီအာငါးခုနဲ့တကယ်ကိုပါလို့ရတာရောကျိုးစားရတာအဲ့ဒီကျိုးစားတာတွေဟာဘာတွေရောအဲ့ဒီကမ္မတွေဘာကမ္မခေါ်ရောသူကဘာလို့ကမ္မရောကုသလဂရုကမ္မပြီးတော့ဘယ်လိုခေါ်သေးရောဝတ္တဝုဟာဝိဝတ္တနေတိတဂရုကမ္မတွေအဲ့ဒီကံအစွမ်းဟာတကယ်ကိုရပြီဆိုတဲ့တရားနဲ့ဘာတွေကိုပယ်လိုက်တာရောဘဝတိဆောက်တဲ့အာကိုမလုပ်လိုက်တာရောရက်လိုက်တယ်ဘလောက်သာသူကပြီးတော့ရောခုနှစ်ဘဝပဲပြီးတော့ဘာတွေပြလိုက်သေးရောဒီအောက်လေးဘုံကိုရှင်းစေတော့အကုတ္တကမ္မတွေအတိတ်ကဘလောက်များခဲ့များခဲ့သူကဘာလို့အလွန်အရှိန်ကြီးတဲ့ကမ္မဖြစ်တော့အဲ့ဒါတွေကိုတားလိုက်တယ်တားလိုက်တော့ဘာဖြစ်တော့အပယ်လေးပုံဆိုရဲအောက်ပုံဘဝကိုသူမရောက်ဘူးမရောက်တော့သူဘာလုပ်နိုင်တာရောအထုံမှုအတွက်ပို့၍ပြည့်စုံသွားတယ်ဟုတ်ဘူးလားလူဘုံနတ်ဘုံမှာနေရတဲ့အခါကုသလကမ္မဤအကျိုးချောက်ပြည့်ပြည့်စုံစုံညံကောင်းအသိကောင်းဟုတ်ကဲ့လားဒီပုံပုံမျိုးဖြစ်လာတော့သူဟာဘဝကိစ္စကိုဘာလုပ်တာရောပြည့်ပြည့်ဝဝဒီမက်ကိစ္စပုကိစ္စကိုပဲကြိုးစားတယ်เนาะဒီစွဲလန်းတက်မဲ့နေတဲ့တရားတွေကိုဘာလုပ်တာရောဖယ်ရမယ်ဆိုတာသိလာတယ်အဲ့တော့ဘာရဲ့အပြစ်ကိုသိတာရောစွဲလန်းတက်မဲ့ခြင်းဒီရန်သူတန်ត្រာမှာကတ်အောင်ညှိအောင်လုပ်ပေးထားတဲ့ဘာတွေရောတန်ရောစင်နေဟုတ်ကဲ့လားဒါတွေကိုဖယ်ရမယ်ဟုတ်ပါလားအဲ့တော့ကျွန်တော်တို့ဓမ္မမိတ်ဆွေတွေတဆင့်ပြီးတဆင့်ဒီသာသနာမှာရှိနေတဲ့သဘာဝတရားတွေကိုသိ၍မိမိတို့တက်လှမ်းရမယ်လေကအစဉ်စဉ်ဘယ်လိုတိဆောက်ထားတယ်ဆိုတာလည်းအခုဘာဖြစ်တော့သဘောအားဖြင့်သိလာပြီအဲ့ဒါကိုမိမိတို့ဉာဏ်နဲ့ပို့၍ပို့၍ထင်းထင်းရှားရှားပြတ်ပြတ်သားသားနားလည်သဘောပေါက်အောင်မလုပ်ရမှာတော့စဉ်းစားရမယ်ဆင်ញင်ရမယ်စဉ်းစားဆင်ញင်ပြီးတော့အခါဘာလုပ်ရမှာလဲပွားများအားထုတ်ရမယ်စဉ်းစားဆင်ញင်မှုမပါဘဲနဲ့အားထုတ်လို့တော့ဒီတရားများဟာမပေါက်ရောက်နိုင်ဘူးဟုတ်ပါလား
အဲ့တော့ကျွန်တော်တို့တို့ဟာဘုရားရှင်ပြီးတော့တရားဒုတိယမြတ်များကိုသေးသေးချာချာသိနာလေပြီးတော့တရားတတိဝိရပညာသမာဓိစွမ်းအားများနဲ့သေးသေးချာချာဘဝအစဉ်မြင့်၍နောက်ဆုံးနိဗ္ဗာန်မဲ့ဖို့ရောက်သည့်တိုင်အောင်အားထုတ်နိုင်သောသူတော်ကောင်းများဖြစ်ကြပါသည်